အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလင်းညိုတရာရဲ့2023ခုနှစ်ဆယ်လပိုင်းအော်တိုဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို Subscribe မနေရသေးဘူးဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲသူဆက်လက်ပြီးတော့ဆရာလင်းညိုတရာရဲ့2023ခုနှစ်ဆယ်လပိုင်းသတင်းချုပ်လအတွက်ဟောသံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာ6ရက်8လတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေတင်ဆက်ပေးနေတာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညိုတရာပဲဖြစ်ပါတယ်ခုပြောပြမှာကကြတော့ဆယ်လပိုင်းတလကတနင်္ဂနွေသားသမီးတွေအတွက်ဟောစရနဲ့အထူးရေရာလေးတွေကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ဒါတော့စရဝါသသမီးများအတွက်ခုကံတမလေးချက်ကြည့်အောင်။တနင်္ဂနွေသားသမီးများအနေနဲ့ဒီလမှာထူးခြားသောအပြောင်းလဲထူးခြားသောကိစ္စရပ်တွေနဲ့တိတိတသားပုံမူမြင်တွေ့ရတတ်ပါတယ်။ဆိုတာကဒီလမှာရင်လာတွေမှာကန်ဆိုးနေတဲ့သူတွေအားလုံးရင်လာတွေမှာကန်ခေနေတဲ့သူအားလုံးကဒီလမှာတိတိတသားကြီးကန်နေအထူးကောင်းမွန်လာတာတွေ့ရတယ်။အဲ့လိုမျိုးပဲရင်လာတွေမှာကံရမ်းကောင်းခဲ့ပြီးတော့ကံရမ်းစင်ပြေခဲ့တဲ့သူအားလုံးကဒီလာထဲမှာကံညံ့သွားတာမျိုးအဆင်မပြေဖြစ်သွားတာမျိုးကြုံရတတ်တယ်။နောက်ခုကကြတော့ပါလဲဆိုဒီကာလမှာမိမိအတွက်ရည်ရွယ်ထားတဲ့ကိစ္စမိမိရည်ရွယ်ထားတဲ့ရည်မှန်းချက်တွေမိမိရည်ရွယ်ထားတဲ့အကြောင်းအရာတွေအားလုံးကဒီလာမှာပြည့်စုံဖို့အတွက်အလားအလာတွေဖြစ်လာလိမ့်မယ်။ပြည့်စုံဖို့အတွက်ကိစ္စတွေအကြောင်းအရာတွေပေါ်လာတတ်တယ်။မိမိလုပ်နေတဲ့ကိစ္စရက်တွေအားလုံးကိုနိုင်ရန်နှောက်ရှက်နေတဲ့သူတွေတော့ကြုံရတတ်တယ်ဗျာ။နောက်ပြီးတော့မိမိရဲ့အရင်းနှီးဆုံးပတ်ဝန်းကျင်ရည်နှီးတဲ့သူတွေဒီသားစုတွင်ရည်တွေအတွင်းပေါ့နော်အတွင်းစီးမှာရှိနေကြတဲ့အတွင်းရည်မှာရှိနေကြတဲ့သူတွေကကိုယ့်ကိုဒုက္ခပေးတာမျိုးကြုံရတတ်တယ်အဲ့ဒီအရာတွေကြုံရတယ်ဆိုရင်တော့ကျွန်တော်အကြံပေးလိုတာကထက်ကျော်သွားလိုက်ပါတုံလဲမတုံပြန်ပါနဲ့တုံပြန်လိုက်ပြီဆိုရင်တုံပြန်လိုက်ခြင်းရဲ့အနောက်မှာပြက်နာပေါင်းအများကြီးတိတိတသားတက်လာခဲ့တယ်ငိန်ခံနေပြီးတော့မသိချင်အောင်ဆောင်းလိုက်ခြင်းအားဖြင့်အตาလေးရှောင်ထွက်လာခြင်းအားဖြင့်ချို့တော့ကြီးမားတဲ့ပြက်နာတစ်ခုကြုံရဖို့ကိုဖယ်ရှားပြစ်နိုင်စေပါတယ်မွေကြီးပိုင်းအနေနဲ့ပြောရမယ်ဆိုဒီကာလမှာမိမိအီမန်းထားတဲ့မွေကြီးတွေမိမိရည်ရွယ်ထားတဲ့မွေကြီးတွေရတတ်ပါတယ်သို့တော့မစင်ကျင်နိုင်သောကိစ္စရပ်တွေကြောင့်လို့လဲမွေတွေကလည်းအဆုလိုက်ကြုံလိုက်ဖက်တာမျိုးတွေလည်းရှိတတ်တယ်။နောက်ဒီကာလမှာထီကံကောင်းခြင်း၊နှောင်းစားကံတွေကောင်းခြင်းနောက်ပြီးတော့မွေအဆုလိုက်ကြုံလိုက်ရခြင်းအမွေရခြင်းဒါမျိုးတွေအများကြီးကြုံရတတ်တယ်။ဒီကာလမှာပွဲစားတွေတနည်းဟုတ်နေသားသမီးပွဲစားတွေအနေနဲ့ဒီကာလမှာအရန်ပွဲဖြစ်တဲ့ကာလလို့ပြောလို့ရတယ်။အရန်ပွဲဖြစ်တယ်လို့ပြောလို့ရတဲ့ကာလထဲမှာရောက်နေပါတယ်။အခြေအနေအနေနဲ့ပြောရမယ်ဆိုရင်တော့တနင်္ဂနွေသားသမီးများအနေနဲ့ဒီကာလမှာမိမိရဲ့ချစ်သူရဲ့တသက်လှုပ်ခြင်းမိမိချစ်သူရဲ့အလိုလိုက်ခြင်းကိုခံရတတ်တယ်။အဲ့ဒီအလိုလိုက်ခြင်းပေါ်မှာမိမိဒီဇောရကတက်တာမျိုး၊နည်းနည်းကလန်ကဆန်လောက်တာမျိုး၊တောက်စေနာကိုစော်ကားတာမျိုးဖြစ်လာမယ်ဆိုရင်တော့ဟိုတုံ့ပြန်မှုပုံများလာတတ်တယ်။အရင်ပုံမှန်အချိန်ကမိမိရဲ့ချစ်သူကမိမိကိုလိုလိုက်တယ်ဘာမှမပြောဆိုဒီကာလမှာပြောတာမျိုးတွေ၊ဆိုတာမျိုးတွေဂျုံရတတ်တယ်။အဲ့အရာတွေနဲ့ပတ်သက်ပြီးတော့ဒီရန်ဖြစ်တာမျိုးတွေဂျုံရတတ်တယ်။ဒီနောက်တစ်ခုကကြတော့ဘာလဲဆိုတော့အိမ်တော်ကြီးအနေနဲ့ပြောရမယ်ဆိုရင်တော့ဒီကာလမှာဒီမိမိရဲ့အိမ်တော်ဘက်အနေနဲ့တနင်္ဂနွေသားသမီးများရဲ့အိမ်တော်ဘက်ဒီအနေနဲ့တနင်္ဂနွေသားသမီးများရဲ့ဒီနော်ဒီယောက်ျားတော်လည်းကောင်းမိန်းမတော်လည်းကောင်းတို့နဲ့သူတို့ဒီအခက်ခဲသူတို့ရဲ့ပြဿနာသူတို့ရဲ့အရှုပ်တွေးကြတဲ့မှာမိမိကရောရောပြီးပါတတ်တယ်။အဲ့တော့တတ်နိုင်တလောက်အေးအေးဆေးဆေးလေးဖြေရှင်းလိုက်မယ်ဆိုရင်ပြဿနာများလုံငင်းချမ်းသာလာမှာဖြစ်ပါတယ်။စီပွားရေးလူမှုရေးအနေနဲ့ပြောရမယ်ဆိုရင်တော့လူမှုရေးပိုင်းဆိုင်ရာကအရင်ကြီးရှုပ်ဖေးကြလေးမရှိဘဲနဲ့အေးအေးချမ်းချမ်းနဲ့ပြီးဆုံးသွားမယ်။လို့တော့စာချုပ်စာတဲ့ကိစ္စရက်တွေအဲ့ဒါနဲ့ပတ်သက်ပြီးတော့တက်နိုင်တယ်လို့တော့ဒီမှားယုံပြီးမချုပ်မိစေရတော့မိအဆောက်ရက်ပို့တော့လိုပါလိမ့်မယ်။ကျမ်းမာရေးအချိန်နေနဲ့ပြောရမယ်ဆိုရင်တော့ခနာကိုအောက်ပိုင်းကျမ်းမာရေးအချိန်နေတတိထားပြီးပါ။အလေးချိန်ကအလွန်မင်းလှုပ်ချဲကြောင်းလေအမောဖောက်တာမျိုးလေကြုံရတတ်တယ်။အဲ့တော့နှလုံးပိုင်းဆိုင်ရာရဲ့ခြေောက်ပိုင်းဆိုင်ရာကိုတတိထားပြီးပါ။ဒီအခြားသောမကောင်းတဲ့အရာတွေတော့တွေ့တွေ့တော့မတွေ့ပါဘူး။ဒီလကခုနကပေါ့နော်။ကောင်းခြင်းဆိုခြင်းရောရှက်နေတဲ့လားလို့လည်းပြောလို့ရတယ်။ကဲ။ရရလေးကြီးကျွန်တော်ပြောရမယ်ဆိုတော့တနည်းသာဒီမိအတွက်ဘတ်ဘတ်ဆုံဆုံပေါ့နော်။အစင်ပြေချုံဝင်ပို့အတွက်ဒီအလုပ်ပြရမလဲဆိုတော့နီးစရာဖရာတစုစုကိုတွားပါ။အဲနီးစရာဖရာတစုစုမှာရှိတဲ့ဒီဖရာမှာမမိရဲ့ဂျုံတန်တောက်မှာရှစ်ခိုးစရာရှိရာရှစ်ခိုးကတော့စရာရှိရာကတော့နောက်ဆုတောင်းရရှိရဆုတောင်းပြီးပြန်ဆင်းလာပြန်ဆင်းလာပြီးတဲ့အခါမှာကျွန်တော်တို့ဖရားတွေမှာဆိုရင်ကျွန်တော်ရှင်သေကြီးနှစ်ကောင်ရှိတယ်ဖရားရဲ့မုတ်ဝါတွေမှာရှင်သေကြီးနှစ်ကောင်ရှိအဲ့တော့ရှင်သေကြီးနှစ်ကောင်ရဲ့အရှိမနော်ဒီပန်းအဖြူပေါ့နော်ပန်းအဖြူလှူပေးရတယ်အကဲမိမိဒီဟိုရှင်သေနှစ်ကောင်ကအရန်အကြီးမဟုတ်အရွယ်စားကြီးမဟုတ်ခက်ငငယ်ဆိုရင်တော့ရှင်သေရဲ့ပါဇက်ထဲကိုအဲ့ပန်းအဖြူထည့်ပေးရပါတယ်ပြီးတဲ့အခါမှာကျရှင်သေကြီးကိုသူပုတ်ပုတ်ပြီးတော့ဒီနေ့အဲ့ဒီဒီလာတာရဲ့အခက်ကဲယနေ့ရဲ့အခက်ကဲမိရဲ့အခက်ကဲအားလုံး
के इसे ने जिये तगोरो इसे ने जिये इंगारो इसे ने जिये आमन शिमु के दारा दा शिमे जिये आयन शिमु आप इतना या काके इतना इतना म्यागो शनाई मावी सो भी दी इसे योजी वो पो पो भी वो सुधाओ में बा अनासो मिमी या काके केम जाओ बा बाले में मिमी या काके पोला ला जिला ले मा काके पोला ला पोला ला मा तो ताबी लुलो भी बा सिमी चौ में तो बाले में अगुड़ खा ना से यहाँ मागा रो तने ना तारी मिया जो हो जाएगी वे फिर बाले खमिया ब्याबी मागा चलो तने ना तारी मिया जो से लागे तो लाडा हो जाने ने केरे याले डिबे फिर बाले अरो चचिया नो तने ना तारी मिया ने डी से लागे तो लाडा माँ मुई जी पाइंस आने पता पियो अनाउंस है जोंजे ने मिमी मुई मिमी मिमी ये निज़ों मार्शिन ये तू का ऐसा तो नहीं बाप में यूं जीवो लोए पारे तो खाया जाए अरे यूं जीने तू आलोगा तू वाला कुगु लोग लोग कम सो नाउशे तो आला मुखोगु कुगु नाउशे तू वाला मुखोगु तू लोग लाइक ये अमार कुगा कुगु तैयार मुख मिहाई चे तो आसी आपो अरे म्यूली ले चे डरे सो लाप लोग कम सो कुछ ना मुखोगु कु बैं ကိုယ်ပံမွေးကြီးမှာရှိတဲ့တယောက်ယောက်ကမှိုင်းရောစွာဆုံးဖြတ်ချက်ချမှုကြောင့်မလို့မွေးကြီးပိုင်းဆိုင်ရာဆုံးရှုံးရခြင်းခက်ခဲရခြင်းပင်ပန်းရခြင်းဂျုံကတက်တယ်နောက်ဒီကာလမှာတနိုင်တော့ပေါ့နော်မွေးကြီးနဲ့ပတ်သက်ပြီးတော့ချိရငားရလည်းမလုပ်ပါနဲ့ချိရငားရပိုင်းဆိုင်ရလည်းမလုပ်ပါနဲ့တော့မယ်ဆိုရင်မိမိကအကုသတက်စီရတဲ့အများကြီးဂျုံရတတ်ပါတယ်မိမိဂျုံတွေးရတဲ့ကိစ္စတွေဂျုံတွေးနေရတဲ့တဏှာတွေကြားထဲမှာဒီမွေးကြီးကိစ္စတွေအကြီးမားဆုံးတဏှာတွေနဲ့လာတတ်ပါတယ်ဆိုတော့ဒီကာလမှာမွေးမဝင်ဘူးမဟုတ်ဘူးဝင်တယ်ဒါပေမဲ့မွေးပြန်ထွက်မဲ့အပိုင်းတွေဒီဘောရိုးရိုးရှင်းရှင်းပြန်ထွက်မှာမျိုးမဟုတ်ပဲနဲ့စိတ်ရှုပ်ရှုပ်နဲ့ဟိုအခက်အခဲမျိုးစုံကြားတွေကနေဖတ်သွားတဲ့ပုံစံမျိုးတွေကြုံရတယ်ပေါ့နော်အဲ့လိုမျိုးတွေရှိတတ်တယ်နောက်တစ်ခါကျတော့ဗာလဲဆိုစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ဒီကာလမှာစီးပွားရေးလုပ်ငန်းတွေအစ်တတွေမစတင်ဘူးဟိုအစ်တတွေမစတင်သေးဘူးအစ်တတွေစမယ်ဆိုရင်လေဒီတက်နိုင်လောက်ပေါ့နော်ငွေကြီးအလုံးရင်းနေနဲ့ရင်းတာမျိုးမလုပ်ဆိုင်ချင်ဘူးတော့ဒီကာလမှာအရင်ရင်းနီးတာတွေမလုပ်ပါနဲ့ပေါ့နော်နောက်တစ်ခါကျတော့ဗာလဲဆိုလူငွေပိုင်းဆိုင်ရာနဲ့ပြောရမယ်ဆိုရင်တော့တရိဏသာသမီများအနေနဲ့လူငွေပိုင်းဆိုင်ရာကသူတို့ဘာတဲ့ကိုထူပြီးတော့ဒီကာလမှာလူမွေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအလုံးအမင်းကောင်းနေရောက်တွေ့ရတယ်။အနောက်ချက်တွေရှိတော့ညာလေအဲ့နောက်ချက်အားလုံးကဟိုအမကိုကိုလာပြီးတုတ်ပြန်နိုင်တဲ့နေသားမျိုးမဟုတ်ဆိုတော့ကိုကိုမျက်နှာချင်းဆိုင်ပြီးလာတွေ့မဲ့နောက်ချက်မျိုးမဟုတ်ပဲနဲ့ပုတ်တကာတီကာလေးလာတွေ့မဲ့နောက်ချက်လေးတွေဖြစ်တယ်။အဲ့ဒါကြောင့်မို့လို့ချိုးတော့အနောက်ချက်တွေချိုးတော့စိတ်အနောက်ချက်ဖြစ်မဲ့ရာအားလုံးကိုကိုကောင်းနေရတုတ်လိုက်ပါ။အဲ့ဒါနဲ့ပတ်သက်ပြီးကောင်းနေမှာဘာမှတွေးစောစရာမလိုပါကိုလှုပ်စရာရှိရကိုလှုပ်ပါကိုကြီးမန်းသားစရာရှိစောက်ကြီးမန်းပြီးတုတ်ပါဒီကာလမှာ plan အစ်စ်တွေအများကြီးချမှတ်ပြီးတော့လုပ်ရရှိရလုပ်လို့ရတယ်ဆိုတော့ plan အစ်စ်တွေချလို့ရမယ်အဲ့လောက်ကိုအစီအစဉ်ကောက်ဆွဲတာမျိုးတော့မလုပ်ပါသေးနဲ့ဟုတ်ပြီတော့ plan အစ်စ်တွေအများကြီးဆွဲပါနောက်ပြီးတော့ဆွေးနွေးတာတွေစကားပြောဆိုတာတွေကဒီကာလမှာအရန်ကောင်းပါတယ်သူတို့ဘက်ကပြောဆိုတာမျိုးမိမိရဲ့အခွင့်အရေးတွေမိမိရဲ့လုပ်နိုင်စွမ်းတွေကိုသူတို့ဘက်ကရှင်းပြတာမျိုးပြောပြပေးတာမျိုးတွေလည်းဒီကာလမှာအလွန်မင်းသုံးဝင်နေအလွန်မင်းအဆင်ပြေတယ်နောက်အခြေကိစ္စလေးအနေနဲ့ပြောရမယ်ဆိုတော့တရိဏသာသမီများအနေနဲ့ဒီ FA များအနေနဲ့ချစ်သူကြီးစားတွေရတတ်တယ်ကျစ်သူရှိတဲ့သူတွေအနေနဲ့ဆိုရင်တော့ဒီကာလမှာမိရဲ့ကျစ်သူအပေါ်မှာဟိုလိုကောင်းလဲဆိုတော့ချစ်ချင်းညစ်တာတွေအားနည်းလာတယ်လို့မျိုးခံစားချက်မဲ့လာတယ်လို့မျိုးဖြစ်တတ်တယ်အဲ့တော့အဲ့လိုမျိုးဖြစ်လာမယ်ဆိုရင်ဟို romantic ကိစ္စတွေဖြစ်နေတဲ့အကြောင်းအရာမျိုးတွေကိုလှုပ်ဆောင်ပေးဖို့လိုအပ်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးပေါ့စိတ်အဆင်မပြေမှုတွေဒီလိုမျိုးပဲဆက်ဖြစ်နေမယ်ဆိုရင်အပြက်ပြက်နဲ့နှာခေါင်းသွေးဖတ်မဲ့အခြေအနေမျိုးတွေကိုကြုံတွေ့ရစရာရှိပါတယ်အိမ်တော်ရေးအနေနဲ့ပြောရမယ်ဆိုရင်တော့တနင်္လာသားသမီးများတနင်္လာသားသမီးများရဲ့အိမ်တော်ရေးအချင်းနဲ့ပြောရမယ်ဆိုဒီကာလမှာတော့သူဆက်ဆက်တိမခံတဲ့အိမ်တော်ရေးအချင်းတွေကိုဖြစ်တတ်တယ်ဗျ။ဆိုတော့ဘယ်လိုကောင်းလဲဆိုတော့ဘလောက်ပဲညှိနှိုင်းဘလောက်ပဲအစီအမောင်နေဘလောက်ပဲအခက်အခဲကြားထဲမှာဘလောက်ပဲနေနေတယောက်တစ်ယောက်ကမတိခံနိုင်တော့တဲ့အခြေအနေမျိုးကိုဒီကာလမှာရောက်တတ်တယ်။အဲ့တော့မိမိအဆုံးကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ပေးပါ။ငါဒီအိမ်တော်ကိုကွဲမလားဒီအိမ်တော်ကိုဆက်သွားမလားဆက်သွားမယ်ဆိုဘယ်လိုနည်းနဲ့ဆက်သွားမလဲဆိုတော့လည်းပတ်သက်ပြီးတော့တေချာချာကာကာနာမိမိရဲ့အိမ်တော်ပဲနဲ့ညှိနှိုင်းနိုင်နေဆောင်ရွက်ပေးပါ။အဲ့ဒါမှပဲအစီအမေချုံမိပါလိမ့်မယ်နောက်ခုကျတော့ဒီကာလမှာဆုံးဖြတ်တင်တာကိုဆုံးဖြတ်ဖို့လိုတယ်ဗျဆုံးဖြတ်ရမလို့မဆုံးဖြတ်ရမလို့ကြီးတုံချတုံဖြစ်နေတဲ့အခြေအနေမျိုးရှိမယ်ဆိုဒီကာလမှာအရာအလုံးဆုံးရှုံးရမယ်ဟာပါဗျမွေးချိုင်းမွေးကြီးပိုင်းဆိုင်ရာကိုစီးပွားရေးပိုင်းဆိုင်ရာလူမွေးပိုင်းဆိုင်ရာကိုအိမ်တော်ရေးပိုင်းဆိုင်ရာအခြေပိုင်းဆိုင်ရာကိုဆုံးဖြတ်မှုဆုံးဖြတ်တာကဟိုအစီအမပြေဘူးဆိုတာလည်းအကောင်လုံးပြောင်းလဲမယ်ကာလပါအဲ့ကြောင့်ဒီကာလမှာဆုံးဖြတ်ဖို့လိုတယ်ချမှတ်ဖို့လိုပါတယ်ကျန်းမာရေးပိုင်းဆိုင်ရာလည်းပြောရမယ်ဆိုရင်တော့အဓိကအဖြစ်အရန်အလွန်မင်းတွေးရတဲ့အတွက်ကြောင့်မလို့ခေါင်းအလွန်ကြိုက်တာမျိုးခေါင်းခဲတာမျိုးနောက်ခေါင်းမူတာမျိုးနောက်ပြီးတော့ဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အရန်ခံစားတာမျိုးအရန်ဝမ်းနေတာ emotionally အများကြီးဖြစ်တာမျိုးဖြစ်တတ်တယ်အဲ့တော့တနေ့လောက်ဒီကာလမှာစိတ်တည်တည်ငြိမ်ငြိမ်ထားပါစိတ်ငြိမ်စေတဲ့စိတ်လေးမျိုးပို့တောက်သုံးပေးပါစိတ်အပန်းဖြေပေးပါနော်အဲ့လိုမျိုးဆိုအဆင်ပြေပါလိမ့်မယ်ရရအနေနဲ့ပြောရမယ်ဆိုရင်တော့ရရအနေနဲ့ပြောရမယ်ဆိုရင်တော့မိမိရဲ့ဒီနေ့ရက်ဒီတိုင်းနေ့ရက်ဒီတိုင်းမှာကံကောင်းစေဖို့အတွက်ဆိုရင်
အဆန်တွေလှူပေးပါလမ်းမေးမှာကြုံနေရတဲ့တောင်းစားတွေတော့လကောက်စူတောင်းစားတွေပေါ့နော်စူတောင်းစားတွေကိုလကောက်တော့လိုအပ်နေတဲ့သူတွေကိုလကောက်မွေးကြီးဒါနလှူပေးပါအဲ့မွေးကြီးလှူတဲ့အခါဘယ်လိုလှူရမလဲဆိုတော့ဒီရောအဆန်ဆိုပြီးလှူဖို့မရဘူးအဆန်ကိုမိမိရဲ့စာအိတ်ထဲကိုထည့်ထားပြီးတော့အဲ့စာအိတ်လေးကိုလှူပေးရမှာဖြစ်တယ်ဆိုတော့တဏ္ဍာကျတော့မိမိရဲ့အိတ်ထဲမှာအဆန်ထည့်ထားစာအိတ်လေးတွေစောင်းလွှားပြီးတော့လမ်းမှာတွေ့တဲ့သူတွေကိုချိန်လှူပေးလိုက်ပါဟိုလှူတန်းပါတယ်ပေါ့နော်ဆိုပြီးတော့စာလေးရောရေးထားပေးပါအဲ့လိုဆိုလှလိုက်တော့အခက်ခဲတွေပြဿနာမျိုးတွေရစီသွားပါလိမ့်မယ်အကောင်းမှုဆုံးနေရတဲ့ကိုပိုင်ဆိုင်ရပါလိမ့်မယ်ခင်ဗျာ။အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကကြတော့အင်္ဂါသားသမီးများအတွက်ဆယ်လပိုင်းတစ်လတာအတူဟောစဉ်ဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးများအနေနဲ့ဒီလမှာစီးပွားရေးနေလည်းပြောတိတိတာတာတိုးပွားလာတဲ့တိုးတက်လာတဲ့အခြေအနေမျိုးမှာရှိနေတယ်။ဆိုတော့ကကြားမလိုက်လို့နမ်းမလိုက်လို့မျိုးလက်ရှိအခြေအနေတဲ့အမြောင်များတိုးတက်မြင့်ထွက်သွားဖို့ခြေမျိုးတွေလည်းအများကြီးရှိပါတယ်ဗျ။နောက်မိမိရဲ့လုပ်ငန်းတွေကိုမိမိဒီကာလမှာတိုးချဲ့တာမျိုးတွေလုပ်ငန်းအစ်စ်တွေအများကြီးလောက်တာမျိုးတွေနောက်ရှယ်ယာတွေလောက်တာမျိုးတွေစာချုပ်စာတမ်းအစ်စ်တွေချုပ်တာမျိုးတွေကဒီကာလမှာအကောင်းဆုံးနဲ့ဖြစ်တယ်လို့အစီအမင်းဆုံးကာလလို့လည်းပြောလို့ရတယ်။နောက်ပြီးတော့မိမိရဲ့လုပ်ငန်းအဟောင်းတွေကဒီကာလမှာအကောင်းလာတတ်တယ်။နောက်လုပ်ငန်းအဟောင်းတွေကိုမိမိပြန်စမယ်ဆိုရင်ဒီကာလကြီးအကောင်းဆုံးကာလလို့ပြောလို့ရပါတယ်။နောက်ပြီးတော့ခရီးတွေထွက်တဲ့အပိုင်းတွေပေါ့နော်ခကြီးတွေဖျားဘူးခကြီးတွေထွက်ရတာမျိုးဆိုတော့တစ်ခါကျမိမိရဲ့စိတ်စနာမပါဘူးမိမိရဲ့ပန်းဝန်းကျင်မှာရှိတဲ့သူတို့ယောက်ကနေပြီးတော့ကဲဖျားဘူးခကြီးထွက်ရအောင်ဆိုတဲ့ဟာမျိုးအပန်းကြီးခကြီးထွက်ရအောင်လို့ဆိုရင်အဲ့ဒါမျိုးဆိုတော့ထွက်လိုက်ပါအဲ့လိုခကြီးထွက်လာပြီးပြီဆိုတော့အဲ့ခကြီးကနေပြန်လာတဲ့အခါမိမိရဲ့ကံကောင်းခြင်းတွေဟိုအများကြီးတိုးပွားလာတတ်တယ်ဗျအဲ့လိုမျိုးလေးတော့ရှိတတ်တယ်နောက်ပြီးတော့အတိုက်ခံတွေပေါ့နော်အတိုက်ခံတွေကတော့ဒီကာလမှာတော့များတတ်တယ်စီးပွားရေးပိုင်းဆိုင်ရာမှာရောလူမှုပိုင်းဆိုင်ရာမှာရောအတိုက်ခံတွေကတော့အများကြီးများလာတတ်တယ်အဲ့ဒီအတိုက်ခံတွေပေါ်မှာတော့စိတ်ထဲမှာတော့တိကျအောင်ဆောင်နေဖို့တော့အရေးကြီးပါတယ်နောက်ပြီးတော့တခုစူးစမ်းလာတာကြတော့မိမိအလုပ်ဆောင်နေတဲ့ကိစ္စရပ်တွေမိမိကအရန်အရေးကြီးရယ်ဆိုလုပ်နေတဲ့ကိစ္စရပ်တွေကတခုချိန်ထက်တော့ပိုပြီးလုပ်ပေးရလိမ့်မယ်ဆိုတော့အချိန်ထက်တော့မပြီးဘူးနှစ်ချိန်သုံးချိန်လောက်တော့လုပ်မှာပဲအဆင်ပြေသွားလိမ့်မယ်ဒါပေမဲ့အဲ့လိုမျိုးနှစ်ချိန်သုံးချိန်လုပ်လိုက်ရလို့ဆိုတော့မိမိရဲ့ကိစ္စတွေခက်ခဲသွားတာမျိုးတော့မရှိဘူးအာကြံ့ညာသွားတာမျိုးတော့မရှိဘူးချိန်ချင်းလည်းငယ်တော့ပြီးသွားမဲ့နေထားမျိုးမှာတော့ရှိတတ်ပါတယ်နောက်ဒီကာလထဲမှာတော့ထိန်ကုန်နေတဲ့ကိစ္စရပ်တွေကအဆင်ပြေပြေရှိပါလိမ့်မယ်နောက်ပြီးတော့ဒီကာလမှာမိမိရဲ့လက်အောက်ငယ်သားတွေလုခပေးတတ်တယ်နောက်ပြီးတော့မိမိရဲ့ဒီချစ်ချင်းတရားချီးပိုင်ဆိုင်ရာကောညတားရေးပိုင်ဆိုင်ရာကောအိမ်တော်ရေးပိုင်ဆိုင်ရာကောရောမျိုးမှာမိမတယောက်မိမကြီးတယောက်ဒုက္ခပေးတာမျိုးလာပြီးတော့ဒီဂုံးတိုက်ပေးတာမျိုးခရုံးတိုက်တာမျိုးတော့ကြုံရတတ်တယ်တော့ချီးတဲ့အိမ်တော်ရေးမှာဆိုမိမိရဲ့ဟိုမိမိမမှန်းထားရတယ်ပေါ့နော်ကိစ္စရတယ်မိမိမမှန်းထားရတဲ့ကြက်တာမျိုးဖြစ်တတ်တယ်အဓိကတော့ပါလဲဆိုမိမိရဲ့ဘေးပျောကားတွေကြောင့်မိမိရဲ့အိမ်တော်ရေးတွေမိမိရဲ့အခြေအနေတွေကရှုပ်ထွေးမှုတွေကြုံရတတ်တယ်ပေါ့နော်တော့ပညာရေးပိုင်ဆိုင်ရာနဲ့ပတ်သက်တဲ့ကိစ္စရည်ဒီမှာဒီကာလကဒီပညာရေးအရင်ကောင်းတယ်သင်တန်းတွေမှာတက်မယ်ဆိုဒီကာလမှာကောင်းတယ်ခါကြမြပြီးစိတ်ထဲမှာဒီသင်တန်းတက်ရင်ကောင်းလားဆိုပြီးတွေးနေတဲ့ဟာတွေရှိမှာပြအဲ့ဒါအဲ့လိုဒီကာလမှာကောင်းတယ်ပေါ့လိုက်ပါတက်ချာချီတက်လိုက်ပါလုံးချာချီလုပ်လိုက်ပါပညာရေးအရင်ကောင်းတယ်ပညာအစ်စ်တွေအများကြီးတိုးလာတဲ့ကာလလို့အများကြီးပြောလို့ရတယ်ပေါ့နော်နောက်ပြီးတော့လက်ဆောင်ပစ္စည်းတစ်ခုခုနောက်ပြီးတော့ဒီလက်ဆောင်ပစ္စည်းတစ်ခုခုပေါ့နော်နောက်အမှတ်တရပစ္စည်းတစ်ခုခုကိုအကြောင်းပြုပြီးတော့စိတ်ရှုပ်ရစရာတွေစိတ်ပင်ပန်းရစရာတွေအတောက်ရက်ဖြစ်စရာတွေပြအများကြီးဒီကာလမှာကြုံရတတ်တယ်အဲ့တော့ဒီစိတ်တဲ့ကိုလက်ဆောင်တစ်ခုရလာပြီအမှန်တရားပစ္စည်းတစ်ခုရောက်လာပြီဆိုတာ ਨੇ ဒါပြဿနာတစ်ခုခုကြုံလာရမယ်ဆိုတော့တစ်ခါလေးပို့တစ်ခါလေးချိုးပြီးတော့ဟိုအစင်စင်ဆွဲထားဖို့လိုအပ်ပါတယ်အဲ့တော့ဒီအမှုခင်းနည်းနည်းကြုံရတယ်ဒါပေမဲ့အမှုခင်းကိစ္စနည်းနည်းကြုံရတော့ညာလေပြဿနာဖြစ်ဘူးရုံးကနားတွေပါရောက်နိုင်ရတယ်စီမီပြင်းနဲ့ပြီးသွားလိမ့်မယ်အဲ့တော့ဒီကာလမှာဘယ်လိုကောက်ပေါ့စီမဆန်နဲ့ပတ်သက်ပြီးတော့အေးအေးစစ်ပတ်ထားစီမီပါလိမ့်မယ်နော်ကျမကြီးပိုင်းဆိုင်နဲ့ပြောရမယ်ဆိုရင်တော့လေနဲ့ပတ်သက်တဲ့ကျမကြီးအခြေအနေနောက်ဒူးတွေနားတွေနဲ့ပတ်သက်ပြီးကျမကြီးအခြေအနေမျိုးတွေအဲ့လိုမျိုးတွေကထိခိုက်နေတာမျိုးတွေကြုံရတတ်တယ်။အဲ့တော့တနိုင်တော့အဲ့ဒီအားနဲ့ပတ်သက်ပြီးတော့စီမီချုံမရအောင်လုပ်ထားဖို့လိုအပ်ပါတယ်။နောက်ရန်ရာအနေနဲ့ပြောရမယ်ဆိုရင်ဒီကာလမှာမိမိရဲ့အခက်အခဲဆုံးတစ်ခုခုကြုံလာတဲ့အခါမှာခက်ရဆုံးတစ်ခုခုကြုံလာတဲ့အခါမှာဘာလုပ်ပြရမလဲဆိုတော့ဒီမိမိရဲ့မွေးနံတော့ပေါ့နော်ဘုရားဆိုသူကိုထွက်လိုက်ပါမိမိရဲ့မွေးနံတော့ဘုရားကိုထွက်လိုက်ပါအဲ့မွေးနံတော့ဂျိုနံတော့ဘုရားမှာပါပြီးတော့မိစပယ်ပန်းပုံကုန်ဘုရားမှာကပ်ပြီးပါပြီးရခါမှာကြာရင်ဒီအိဘုရားရှိမှာပဲဗတိစိတ်လာခဲ့ပြီပါပေါ့နော်ဗတိစိတ်တဲ့အခါမှာတွေ့တူးကြီးမမကြီးစိတ်ကြမလို့အရန်ဆိုလဲအရန်သူဘရောဆိုလဲသူကလောကုံလုံးဆိုလဲကုံတော့ဒါလေးလေးပဲစိတ်လာခဲ့ပြီပါပြီးတဲ့ခါဆူတောင်းလာခဲ့ပြီပါပြီးရခါပြန်တဲ့ခါကြာပြီအဲ့ပုံကုန်ပနတုံးကတူထားတဲ့နေရာနဲ့တကောဝင်ယူတာပါ။ယူတာပြီးတဲ့အခါမိမိရဲ့အိယာဖျားစီမှာကတ်ထားပြီးပါ။ပြီးတဲ့အခါကျရင်အပန်းချက်သွားတဲ့အခါကျအဲ့ချက်ထားတဲ့ပန်းကိုဘယ်လိုခေါ်မလဲဆိုတော့ plastic eight ကြီးကိုထည့်ပြီးတော့စောင်းထားပြီးပါ။အဲ့ဒါဆိုရင်ဒီတလတာကာလာမှာကံကောင်းခြင်းနဲ့အစဉ်ပြေးခြင်းနဲ့ပြန်လာနိုင်မယ်။မိမိရဲ့စိတ်အဖြစ်နေပုံမူပြီးတော့ဘုရားကိုစိတ်နောက်သွားလို့ရပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့ပုံထူးသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။
ဒီနေ့ပြောပြပေးမှာကကျွန်တော်ပုံတော်မူသားသမီးတွေဒီနေရာမှာရာဟုသားသမီးတွေပါပါတယ်ပုံတော်မူသားသမီးတွေရာဟုသားသမီးတွေအတွက်ဆယ်လာပိုင်းအထူးဟောဆရာနဲ့ဆောင်ရွက်ရမယ်ရရားလေးတွေဖြစ်ပါတယ်ဟုတ်ဒီကာလမှာပြောရမယ်ဆိုရင်မိမိတို့ဒီပုံတော်မူသားသမီးတွေနေနဲ့ရာဟုသားသမီးတွေနေနဲ့ပေါ့နော်ခီးတိုခီးရှိတယ်အများများသွားတာပါတယ်ဒါမိမိနဲ့အဆက်အသွယ်ပြည့်နေပါတယ်ဆိုတဲ့သူတွေဒါမိမိနဲ့အဝေးကိုရောက်နေတဲ့သူတွေရဲ့သူတွေရဲ့အဆက်အသွယ်ကောင်းနေတင်ရလိမ့်မယ်ဒါမျိုးတွေပြည့်ပြရတယ်ပေါ့နော်ဒီတော့ခยีသွားဖို့ရှိရဲ့ပဲเนาะခုနကပြောတော့အဲ့ခยีသွားတဲ့အခါမှာအဲ့ခยีကနေပြီးတော့မိတဲ့အကျိုးမြတ်တွေအကျိုးထူးတွေဖြစ်စင်မဲ့ခွန်ရေးကောင်းတွေခွန်လန်းကောင်းတွေကတို့ခยีကနေရရလာလိမ့်မယ်ပထမထားပဲနေတဲ့အဲ့ခยีကနေပြီးတော့မိမိတ်ဆွေကောင်းတွေဂျုံရတာမျိုးအဲ့ဒီခยีကနေပြီးတော့ခွန်လန်းကောင်းတွေဂျုံရတာမျိုးတရင်ကောင်းတွေဂျုံရတာမျိုးအများအများတွေ့ရတတ်ပါတယ်ဒီကာလမှာညီတွေဝင်တတ်ပါတယ်ညီဝင်တယ်ဆိုတာညီဝဲတာမျိုးနောက်ဆုံးတစ်ယောက်ကမိကိုညီလာပေးတာမျိုးသူကြတော့ညီလာဝင်မလားဆိုပြီးလာကန်းလန်းလာမျိုးပေါ့အဲ့တော့ဒီကာလမှာဆိုရင်ညီဝင်လိုက်မယ်ဆိုရင်ကန်းကောင်းတက်တယ်အဲ့တော့ညီဝင်လိုက်မယ်ဆိုရင်ညီရကိုလာပြီးစုံတယောက်လာပြီးတော့ညီဝင်မလားလာပြီးတဲ့ခါကို့ကိုအခွင့်အရေးလာပြီးလာတဲ့အတူတူပဲလို့ယူဆလိုက်ပါအဲ့ညီကိုကို့မှာရှိရဲဆိုရင်စိတ်ပြေရဲဆိုရင်ညီကိုဝယ်ထားပြီးတော့တုံးချလို့ရပါတယ်နောက်ပြီးတော့ဒီကာလမှာအလှူအဒန်းကိစ္စရက်တွေအလှူလာနာလုပ်မဲ့ကိစ္စရက်တွေကကောင်းတယ်အဲ့တော့လူလာနာလုပ်မယ်လို့ရည်ရဲဟာလူကြီးတခုတုံးမယ်လို့ရည်ရဲဟာဆိုတော့လောက်ရရှိရလို့ပါအဲ့လူကြီးလုပ်ပြီးွားတဲ့ခါကျရင်ကံကောင်းလာပါလိမ့်မယ်စီးပွားရေးလူမျိုးဖြားဖြားအားလုံးပါနော်စင်ကြီးပြေးဖြစ်လာတော့မျိုးတွေလည်းကြုံရတတ်တယ်နောက်ပြီးတော့ရွှေတွေရနာပီစီတွေထွက်ချင်းတွေရှိတတ်တယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်တော့ရွှေတွေရနာပီစီတွေနဲ့ပတ်သက်ပြီးတော့ဟိုဂယူးဆိုင်ပါခါကျရင်ဘယ်လိုပါမလဲဆိုတော့မထွက်ဘူးဆိုရင်တော့မှပျောက်တာမျိုးတွေခိုးခံတာမျိုးတွေလည်းဖြစ်တတ်တယ်အဲ့တော့ရွှေတွေရနာပီစီတွေကိုတက်နိုင်တော့တက်နိုင်တော့တိတ်တိတ်ထားပါကြောက်ဆိုထားပါနောက်ထာမိမိရဲ့အခက်ခဲတွေအားလုံးကိုဌာနဆိုင်ရာကအခွင့်အရေးကအကြီးကြီးမိမိရဲ့ဆွေးနွေးသားခြင်းတွေမိမိရဲ့အသက်ကြီးတဲ့သူတွေကပုံညီပေးပါလိမ့်မယ်။အကြောင်းလို့ဒီကိစ္စတခုကိုဂျုံလာတယ်။အရန်ပင်ပန်းတာတွေဂျုံလာတယ်။ဘာလို့ကမှမသိဘူးဖြစ်လာတဲ့အခါမျိုးချအဲ့လိုပဲမိမိရဲ့အတီအကျွမ်းတွေကဌာနပိုင်ဆိုင်ရာအကြီးကြီးပုံကိုတွေကိုတွားပြီးအပူကြီးတောင်းတာမျိုးသူနဲ့စကားသွားပြောတာမျိုးဆိုမိမိရဲ့အခက်ခဲအားလုံးကအေးအေးဆေးဆေးပြတ်သွားပဲနေတာမှရှိတယ်။နောက်သူတစ်ပါးရဲ့ပတ်စံကိစ္စတွေသူတစ်ပါးရဲ့အခြေကြီးကိစ္စသူတစ်ပါးရဲ့အိမ်တော်ကြီးကိစ္စတွေကိုဒီကာလမှာလိုက်ကူညီပြရတတ်တယ်ဗျ။အဲ့လိုလိုက်ကူညီရတာမျိုးကြောင့်တစ်ခါကျရင်စိတ်ပင်ပန်းတာမျိုးစိတ်ရှုံတာမျိုးတော့ကျွမ်းရတဲ့ဟိုတစ်ခါကျရင်မလုပ်ပါဘူးဆိုတော့အချို့ရရအလုံးကဗျာကိုမလုပ်ပေးလဲရတယ်ဒါပေမဲ့ဟိုကကိုစိတ်ကြီးကမလုပ်ပေးလို့လည်းစိတ်မပြေပြန်ဘူးလေဆိုပြီးတော့လုပ်ပေးလိုက်ရမျိုးတွေကြောင့်လည်းပါတယ်ပေါ့ဒီခါကိစ္စကြတော့နောက်ပြီးတော့မိမိရဲ့ဒီအခြေအနေတွေနဲ့ပြောရမယ်ဆိုရင်တော့အခြေအနေတွေနဲ့ပြောရမယ်ဆိုရင်တော့ဒီကာလမှာကဒီမိမိရဲ့ဒီချစ်သူမိမိရဲ့အိမ်တော်ဘက်ပေါ့အဲ့သူဘက်ကကျောက်ခမတွေဆွေမျိုးတွေအောင်နမသားချင်းတွေကြောင့်မလို့စိတ်ရှုပ်ရတာမျိုးပြက်နာတက်ရတာမျိုးခက်ခဲရတာမျိုးတွေကြုံရတတ်တယ်။ဒါမိမိတို့ရဲ့နှစ်ယောက်သားပြက်နာကြောင့်မဟုတ်ဘဲနဲ့အဲ့မိမိရဲ့ဒီအိမ်တော်မိမိရဲ့ချစ်သူရဲ့အတိုင်းဝိုင်းချစ်သူရဲ့အစိတ်ပိုင်းမှာရှိတဲ့သူတွေကြောင့်မိမိရဲ့ခြေရင်းတွေမိမိရဲ့အိမ်တော်ရေးတွေအနောက်ဆက်ကြုံရတာမျိုးပြက်နာတွေအများကြီးကြုံရတာမျိုးဖြစ်တတ်တယ်။အတနိုင်တော့လို့ညညီနိုင်လို့ဆောင်ရွက်ပေးပါ။ဟုတ်နော်ဆောင်ရွက်ပေးပါ။နောက်ကြက်မိုက်ပိုင်ဆိုင်ရာနဲ့ပြောရမယ်ဆိုရင်တော့ဒီဖြားနာတာမျိုးတွေနောက်ပြီးတော့အေးမိတာမျိုးတွေနောက်ချောင်းဆိုးတာဆိုတော့အသိမွှားကိစ္စရက်တွေရာတွေစားပြီးတော့အကြီးအမားတွေဖြစ်တတ်တယ်ဆိုတော့တခါကျရင်အာခဏလေးပဲဖျားတာပါအာကိုလေးနည်းနည်းပူတာပါခေါင်းလေးနည်းနည်းကိုက်တာပါခြေလေးနည်းနည်းကိုက်တာပါဆိုပြီးတော့ဟိုပြီးရောကက်သွားလိမ့်မယ်ဆိုပြီးတော့သဘောမထားနဲ့အဲ့လိုတသေးလေးရာတွေမျိုးကြီးမမစီုံတဲ့ရာတွေမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ရေတရာလေးနဲ့ပြောရမယ်ဆိုရင်တော့ရေတရာလေးနဲ့ပြောရမယ်ဆိုရင်တော့ဒီလမ်းဆောင်လမ်းကွာတွေပေါ့နော်လမ်းဆောင်လမ်းကွာတွေဒီဈေးလမ်းမတွေပေါ့အဲ့နေရာမျိုးတွေမှာဒီပေါက်စီတွေဘိမ့်မှုတ်တွေပေါ့အဲ့လိုမျိုးတွေကိုဝေပေးပါလူပေးပါအဲ့ဒါဆိုရင်တော့မိမိရအခက်ခဲတွေပြက်နာမျိုးတွေရှုပ်ရွေးတွေအားလုံးကင်းပြောက်ရှင်းပြောက်ပါပါလိမ့်မယ်အခုတခါဆက်လက်နားဆင်ရမှာကတော့ခြားသာပရိသတ်မိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာနေကမိမအကြောင်းအရာကကြတော့ခြားသာပရိသတ်မိတွေအတွက်ရှစ်လာပိုင်းတလတာဟောဆရာနဲ့ရေရာတွေပဲဖြစ်ပါတယ်အဲ့တော့ခြားသာပရိသတ်မိအနေနဲ့ပြောရမယ်ဆိုရင်ဒီလမှာအလုတ်ကိုင်းနေအစင်မပြေသေးပါဘူးအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့တွေးခတဲ့ကိစ္စရတွေနဲ့ပတ်သက်ပြီးတော့လည်းအခက်ခဲတွေကြုံရတတ်တယ်အလုတ်တွေထဲမှာစိတ်ကြော်ရှင်မှုတွေမရှိဘဲနဲ့လောက်ရတာမျိုးစိတ်မပါဘဲလောက်ကြတာမျိုးတွေလည်းကြုံရတတ်တယ်ဒီကာလမှာဆုံးပြရခက်တဲ့ကိစ္စတွေဆုံးပြရခက်တဲ့ပြဿနာတွေအမှားမှန်မသိတော့တဲ့အခြေအနေမျိုးတွေပေါ့နော်အခြေအနေမျိုးတွေကိုဒီကာလမှာအများကြီးကြုံတော့ဆရာရှိပါတယ်ဒါပေမဲ့စိတ်ကူစရာမလိုဘူးပေါ့ကောအစင်ဒီဒီပဲလောက်ဆရာရှိရလောက်လိုက်ပါအခက်ခဲတွေတော့သူကင်းရှင်းသွားပါလိမ့်မယ်နော်မိမိရဲ့လက်အောင်ငယ်သားတွေနော်မိမိရဲ့တငယ်ချင်းတွေထဲကနေပြီးတော့အကြံပြုချက်တွေကိုရယူပါသူတို့စကားမများပြောပါသူတို့ရှိရနေပြီးတော့အကြံဉာဏ်ကောင်းနေတာမိမိရဲ့အခက်ခဲတွေကိုပျောက်စေနိုင်မယ်ကင်းရှင်းစေနိုင်မယ်ဒီအကြောင်းအရာမျိုးတွေလည်းပါလာတတ်ပါတယ်ဒီကာလမှာပေါ့ဝင်ဝင်တတ်တယ်ဒါပေမဲ့ထူးဆန်းတာပ
ပတ်စံဝင်တာကကိုပတ်စံမဟုတ်ပဲနဲ့သူတို့ဘာပတ်စံသူဘာကိစ္စရဲ့တွေကအထင်းသိမ်းပေးရတဲ့ပုံစံမျိုးပေါ့ဒါပေမဲ့ပြောပြမယ်ကသူတို့ဘာပတ်စံရောက်လာပြီဆိုတော့ကိုရဲ့ပတ်စံမဝင်လာတဲ့တော့ဆိုတော့သူတို့ဘာပတ်စံကသိမ့်တရားကိုကလက်ခံလိုက်ဆိုတော့ကိုရဲ့သိမ့်တရားပါလက်ခံလိုက်တာနဲ့အတူတူပဲဆိုပြီးတော့လို့ပြောလို့ရတယ်အဲ့တော့ဒီတကာလမှာသူတို့ဘာပတ်စံတွေကိုလက်ခံတာမျိုးသူတို့ဘာပတ်စံတွေကိုခဏသိမ့်သိမ်းပေးတာမျိုးဆိုရင်တော့ကိုပါကိုရဲ့ဝင်ဝေးပါထိကြရတယ်ဆိုတော့ထိကြရတယ်ဆိုတော့ဘယ်လိုခေါ်မလဲဆိုတော့ကိုယ်တော့ဝင်တော့ဗျာကျင်းကြေသွားတယ်ကျင်းကြေသွားတယ်ကျင်းကြေသွားတယ်ဆိုတဲ့မျိုးဖြစ်သွားတာပေါ့နောက်ဒီကာလမှာအိမ်မက်ကောင်းတွေမတ်တက်ပါတယ်အနုရဏကောင်းကောင်းမျိုးတွေလုတ်တက်ပါတယ်နောက်ဒီကာလမှာစက်ပစ္စည်းအသက်တွေအဲ့လိုမျိုးဝင်လာတတ်တယ်စက်ပစ္စည်းအသက်တွေဝင်လာတတ်တယ်နောက်ဒီကာလမှာဖျားပေါ့ဖျားစိတ်တုံတော်တွေနောက်ယဟန္တာပုံတော်တွေနောက်ပုပ်ကိုတဘာဘာရဲ့ပုံတော်တွေပုံတော်ဆိုတဲ့နေရာမှာစိတ်တုံတော်လည်းဖြစ်ကောင်းဖြစ်မယ်နောက်ဒီလိုတပ်ပုံလေးတွေလည်းဖြစ်ကောင်းဖြစ်မယ်အဲ့လိုမျိုးတွေကိုရှိရောက်လာပြီဆိုတာနဲ့အဲ့ရောက်လာတဲ့ကာလမှာရောက်လာတဲ့ရက်ပိုင်းမှာစီးပွားရေးဒီနောက်ငွေအကြေးပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတိတိတတ်တာကိုပုံမတိုးတက်ပြောင်းလဲလာပြီးတော့အေးချမ်းချမ်းဖြစ်သွားမယ်ဆိုတဲ့အနေအထားမျိုးရှိတတ်တယ်။အဲ့ဒီကာလမှာအဲ့လိုမျိုးကိုကရလာမယ်ဆိုရင်တော့အဆင်ပြေတယ်။ကုလူစန်းနာဟိုအဲ့လိုရလာမယ်ဆိုပြီးတော့ဇုံတရားကိုငှောက်ဟဲ့ဖျားဟိုကလက်ဆောင်လာပြီးလို့တော့မပြောနဲ့ပေါ့။သူကသူ့သဘောနဲ့သူကသူရောက်လာတဲ့ဟာမျိုးကပြီးရကံအကောင်းဆုံးစုလက်နေတယ်ကံအကောင်းဆုံးရတဲ့တခုနေနဲ့ဒီရှိသွားပါလိမ့်မယ်။ဒီကာလမှာတော့မိတိတက်လာလေကြောက်ရကြတယ်မိမိကကိုကျင်တရားမပြတ်ပါစေနဲ့မိမိကကိုကျင်တရားပြတ်အောင်ပျက်စီးအောင်လုပ်မဲ့သူတွေအများကြီးရှိပါတယ်မိမိကဒီစိတ်တဘောတာရုံမြင့်အောင်လုပ်မဲ့သူတွေအများကြီးရှိပါတယ်အဲ့လုပ်တဲ့သူတွေကြောင်းတော့မိမိကစိတ်ကိုအညှိုးနဲ့မခံပါနဲ့ဆိုးရုပ်ချင်းမခံပါနဲ့ဒါလေးကိုကျွန်တော်တို့အနေနဲ့မှားခြင်းပါတယ်နောက်ပြီးတော့အမှုကင်းဖြစ်နေတဲ့သူတွေကိုဘူးလုံးဝမကြည့်ပါနဲ့အမှုကင်းဖြစ်နေတဲ့သူတွေအားလုံးကိုသွားပြီးတော့အမခံပေးတာမျိုးမလုပ်ပေးပါနဲ့အဲ့လိုမျိုးဆိုတော့ကျွန်တော်ကတော့စိတ်မပြေတော့မျိုးကြုံရတတ်ပါတယ်။နောက်အခြေအနေအနေနဲ့ပြောရမယ်ဆိုရင်တော့ဒီကာလမှာနော်ခြေအနေနဲ့ပြောရမယ်ဆိုတော့ဒီကာလမှာမိမိရဲ့စိတ်တူအနေနဲ့စိတ်တူနော်ဦးကြားထဲမှာအယံကိုဆွဖြစ်တဲ့ကာလအယံကိုအဆင်ပြေတဲ့ကာလမျိုးလို့ပြောလို့ရတယ်။အဲ့တော့အေးအေးဆေးဆေးပဲကျန်တာရှိဘူး။အိမ်တော်ကြီးကာလမှာလည်းအတိုင်းပဲအိမ်တော်ကြီးအနေနဲ့ပြောရမယ်ဆိုရင်တော့အေးအေးဆေးဆေးအဆင်ပြေတဲ့တစ်ခုပဲမိမသားသမီးမရှိလာသေးဘူးဒီကာလမှာသားသမီးရလာတဲ့ခွေကြီးကြုံရတတ်တယ်။ဟဲ့သားသမီးရှိလာတယ်ကြားပါဖြစ်တယ်တော့သားသမီးကြောင့်စိတ်ကြီးရတာသားသမီးကြောင့်ဒီများကြီးရန်ဖြစ်ရတာမျိုးတွေတော့ကြုံရတတ်တယ်ဗျ။ဒါတော့ကြီးကြီးမားမားဖြစ်တာတော့မဟုတ်ပါဘူး။နော်ဒီကာလမှာမွေရှာရလွယ်တော်ညားလဲမွေအထွက်တာတော့ညားတတ်တယ်အဲ့ဒါကြောင့်မလို့ဒီငွေလာတဲ့မွေကိုဘာလုပ်မလဲဆိုတော့ဒီတိကျကျခကနနာတွေးပြီးတော့ရှင်းထားလို့ပြောလိုရတယ်လေမွေတွေကိုတိတ်မအုပ်ထားပါနဲ့ဘာလုပ်ရမလဲဆိုတော့လည်းပတ်သက်ပြီးလုပ်ရရှိရတာလုပ်ထားပါအဲ့တော့တော့ကျေးဇူးပြောကြပါရှိပါဘူးနောက်တစ်ခုကျတော့ဗာလဲဆိုချစ်သူချစ်သူမရတဲ့သူတွေကဒီကာလမှာချစ်သူတွေရရတတ်တယ်နော်ဒါပေမဲ့ရတဲ့ချစ်သူကတော့ကိုယ်တက်တိတ်တော့အရင်ကျွန်တော်တို့တိတ်ကောင်းတယ်တော့မမြင်ဘူးယာယီပေါ့နော်ကိုရှိခဏအလေလာတဲ့စိတ်ရှုပ်ရတယ်ရှိရောခဏအလေလာတဲ့ဧည့်သည်လူမျိုးပေါ့နော်အဲ့လိုမျိုးလေးကြုံရတတ်ပါတယ်အဲ့တော့ကျမိုင်းနေနဲ့ပြောရမယ်ဆိုရင်တော့ဒီသွေးပိုင်းဆိုင်ရာတွေနောက်သွားကြိုးတာတွေသွားနှုတ်ရတာမျိုးတွေနော်ဒီအဲ့လိုမျိုးတွေကြုံရတတ်တယ်နောက်ခဏကိုအယိုးစစ်တွေကြိုက်ခဲတာမျိုးတွေကြုံရတတ်တယ်ပေါ့နော်ဒါမျိုးတွေရှိပါနောက်အေးပြက်တာများခြင်းကြောင့်မသွေးရတဲ့အာမျိုးတွေအယံပင်ပန်းတာမျိုးတွေအရာတွေလဲပါတာမျိုးတွေကြုံတတ်တယ်အဲ့တနိုင်လောက်တော့စားစားရှိရစားပါတောက်ရရှိရတောက်ပါအိတ်ရရှိရအိတ်ပါနေရရှိရနေပါအဲ့တော့ဒီမိမိရဲ့ဒီတလာတာမှာကံကောင်းစေတဲ့ရည်ရည်လေးကိုပြောရမယ်ဆိုရင်တော့ဒီပူပေါင်းပေါ့နော်။ဘုံပြပေါင်းလေးရှိခဲ့။အဲ့ဘုံပြပူပေါင်းလေးပေါ့မိမိကခါခဲမိမိရဲ့တဏှာလေးကိုရေးလိုက်ပါ။ရေးလိုက်ပြီးတဲ့ခါမှာအခုပြပူပေါင်းလေးကိုကောင်းကင်ကိုလွှတ်ပါ။လွှတ်တဲ့အချိန်ကတော့ညဘက်ပေါ့နော်။ညဘက်ဒီ၈နိုင်၉နိုင်၁၀နိုင်၁၇နိုင်ကောင်းကင်မှာကျယ်ရီထုံးနဲ့ထုံးလင်းနေတဲ့အချိန်လေးမျိုးတွေပေါ့။အဲ့လိုမျိုးတွေမှာလုပ်ပေးပါ။စူတောင်းပေးပါ။အဲ့လိုမျိုးဆိုရင်တော့ဒီဆယ်လာမတစ်လိုက်တာမှာအဆင်ပြေပြီးဖြစ်သွားပါလိမ့်မယ်။အဲ့တော့ဆိုလိုတာကမိမိကခါခဲအများကြီးရှိနေဆိုရင်ဒီအခက်ခဲရှိတဲ့အချိန်လေးမျိုးမှာတိုက်တဲ့အချိန်တက်တဲ့ရက်မှာလုပ်ပြီးလို့ရပါတယ်။ဒီချိန်နဲ့လုပ်ပြီးကြအောင်လို့အချိန်အများကြီးလုပ်ပြီးလို့ရတယ်ဗျာ။ကဲအားလုံးဆင်ပြေပါစေ။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။တောက်ကြသားသမီးများအတွက်ဆယ်လာဝန်းတလာတာတောက်ကြသားသမီးများအတွက်အထူးဟောဆန်းတဲ့ရည်ရည်လေးကိုကျွန်တော်ပြပြပြပါမှာဖြစ်ပါတယ်။ဒီကာလမှာပေါ့နော်အလောက်ကရအစ်စ်တွေအဆင်ပြေလာပါတယ်။အဆင်ပြေလာမဲ့လမ်းစာလေးတွေလည်းပေါ်ပေါက်လာတတ်ပါတယ်။မိမိရဲ့ကိစ္စမိမိရဲ့အခက်အခဲတွေကိုကုညီပေးနိုင်မယ်၊ကုညီမဆာပေးနိုင်မယ်၊ကုညီပေးနိုင်မဲ့သူမျိုးတွေလည်းအများများပေါ်လာတတ်တယ်။နောက်ပြီးတော့မိမိကအလူဆက်တူကိစ္စရက်တွေလို့လုပ်မယ်ဆိုရင်တော့ဒီကာလမှာတော့အနောက်ရှက်ဖြစ်တတ်တယ်ဗျ၊ပင်ပန်းတတ်တယ်ဗျ။နောက်လာလေးပေါ်တနိုင်တော့ဒီဆက်တူလေးလုပ်မယ်လို့စဉ်းစားမယ်ဆိုရင်တော့တနိုင်တော့ဒီစိတ်အေးအေးထားပြီးလုပ်လို့လိုတယ်။ဒီကာလမှာတော့မွေးကြီးပတ်စံနဲ့ပတ်သက်ပြီးတော့အစီအမီလာမှုတွေထားလို့ရှိတယ်။ဒါပေမဲ့ချီထားတဲ့ပတ်စံလေးပေါ့နော်အဲ့ဒါလေးကိုဒီကာလမှာပြန်ရလာတတ်တယ်။ဒါပေမဲ့ပြန်ရလာပြီတဲ့အခါမှာမိမိထက်ချီမဲ့သူတွေပေါ်လာမယ်ဆိုရင်တိကျအောင်ဆောင်နေတာအကောင်းဆုံးပဲ။သွားတော့မချီလိုက်နဲ့။အဲ့ဒီချက်မှားကျင်တယ်။နောက်မိတ်ဆွေတွေတန်ငယ်ချင်းတွေမောင်နှမသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတာလေစိတ်ပင်ပန်းရတယ်ကြုံရတယ်လေ။ဆောက်ကွာကိုအေးစိနေတာကွာတော့ကို့ကွာရကွာအေးစိတာရနေတာပဲ။ဘေးနားနေပြောတော့ကနေပြောအာဘာဖြစ်တယ်ငါဖြစ်တယ်လာပြလိုက်ဆိုတော့သူတို့ကိစ္စလေးကြောင့်ကို့ရဲ့စိတ်ကြီးရှုပ်ထွေးရတယ်ချင်းတွေသူတို့ကြောင့်မလို့သူတို့လာပြောလိုက်ချင်းကြောင့်မလို့ကို့ရဲ့
စိတ်ကြည်ကြလေးတွေပြတ်သွားတာမျိုးတွေပင်မန်းရမျိုးတွေတော့ဖြစ်တတ်တယ်အဲ့တော့ဟိုတိုင်းလောက်တော့အဲ့အတန်လေးကိုနားပြောင်တာကောင်းတယ်ဟိုနားနာမိပြီဆိုရင်တော့စိတ်ရှင်းစင်းရဲစရာစိတ်ရှုပ်စရာတွေပဲကြုံရမယ်ဆိုတော့တစ်ခါတော့ကောင်းတယ်တွေးထားဖို့လိုလိမ့်မယ်နောက်မသွားကျင်တဲ့ခီးတွေစိတ်ညစ်စရာခီးတွေသွားရတတ်တယ်အပြီးတော့ဒီကာလမှာစနေနဲ့ PC တွေဝင်နေစနေနဲ့ PC တွေဝင်နေဆိုရင်တော့ဟိုသူတိတာလာကြီးကန်နေဟိုကောင်းလာတာလို့ကြုံရတဲ့စရာတွေရှိတယ်ဒီကာလမှာပေါ့နော်လုပ်ငန်းအစ်စ်တွေထိုးချက်ဖို့တို့ဆိုပြီးတော့မိရဲ့အရှိမဲ့ရှိမဲ့ PC တွေကိုထုတ်ခွဲရောက်ချပြီးတော့လုပ်မယ်ဆိုရင်တော့မလုပ်သေးနဲ့ဟိုစဟိုလောက်ကောင်းလဲဆိုတော့ဟိုမိရဲ့ရှိမဲ့ PC တွေပေါ့ရင်းပြီးတော့လုပ်ရမယ်ဟာမျိုးလို့ဘယ်လိုအကြောက်မလို့ဘယ်လိုကောင်းလဲဆိုတော့ဥမာထားပါတော့မိတောင်းစားဆောက်မယ်သူပြီးဆိုဒီကာလမှာထိမ့်သိမ့်ထိမ့်သိမ့်ထိမ့်သိမ့်တော့ဘူးလို့ဆိုတော့မိမိကပတ်ဆံရေးပြီးတော့ပတ်ဆံရမှာမျိုးဟိုအဲ့ပတ်ဆံကကိုကမိမိဟိုထားတော့မိမိလက်ထဲမှာ350ရှိရဲ့အဲ့တော့340ရေးလိုက်မယ်ဆိုရင်အဲ့ဒါကြီးဘယ်လုံးမှစနေပြီတော့350ရှိပြီး10ရေးလိုက်တော့တန်းတာမရှိဘူးဆိုတော့မိမိရဲ့ဝင်မိမိရဲ့လက်ထဲမှာရှိနေတဲ့အရာရဲ့3ပုံ2ပုံလောက်ကို3လိုက်ရပြီးမှရလာမယ့်အကျိုးများတာဒီခါမှာဘယ်လုံးမှစနေမပြေဘူးအမျိုးလေးတော့ရှိတတ်တယ်နောက်ပြီးတော့ပါလဲဆိုတော့မိမိကခင်မင်းတဲ့သူတွေမိမိရဲ့ချစ်သူတွေကြောင့်မလို့တို့ကရောက်တတ်တယ်သူကခိုင်းတဲ့ကိစ္စတွေသူလုပ်ရတဲ့ကိစ္စတွေအမှားတွေပြပြီးတော့မိမိရဲ့တက်နာမျိုးတွေကြုံရစရာရှိတယ်။ဒီကာလမှာငွေကြီးပေါ့။အဲ့ဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်အရင်အရေးကြီးရတယ်မဟုတ်ပဲနဲ့ဘာမှလည်းအရေးကြီးရတယ်မဟုတ်ဘာမှလည်းမဟုတ်တဲ့ဟာတွေနဲ့ပတ်သက်ပြီးတော့ငွေအလုံးကြီးအရင်းကြီးကုန်တာမျိုးဘာမှမဟုတ်ဘဲနဲ့ဆိုတော့ဘာမှမဟုတ်ဘူးနော်။ဘာမှလည်းတက်အရင်ကြီးကြောက်လဲသွားတာလည်းမဟုတ်ပဲနဲ့အဲ့ဒီ PC တွေအတွက်ကုန်လိုက်ရတာမျိုးလို့ဟိုကုန်လိုက်ရတာပေါ့နော်ကုန်လိုက်ရကြအောင်လို့စိတ်ချုပ်ကြရပြောတော့တယ်မယ်။ဒါပေမဲ့ခက်တာကသုံးပြီးလည်းထိလို့မရဘူးဒီကာလမှာ။အဲ့တော့ကောက်ကောကြည့်တာချင်းစလုပ်ပြီးပါဒီကာလမှာတော့အခြေအနေနဲ့ပြောရမယ်ဆိုရင်တော့ခြေသူတွေနဲ့ပေါ့နော်ပြောချင်းကကောင်းတဲ့နေရည်တွေအိမ်တော်ရဲ့ပိစာရည်တွေကိုကြုံကတုံ့ပြန်ရကြတော့ရှိတယ်တခုပဲမနာလို့ဝန်တို့သူတဲ့စကားလေးကြောင့်တော့ဖြုတ်ပြရတတ်တယ်အဲ့ဒါလည်းဘာမှပြဿနာမရှိဘူးအေးစေးပဲဟိုပုံမှန်အတိုင်းနေပဲသွားမယ်တခုတိထားမှာကိုဝင်ဆောင်မိန်းမတွေနဲ့စကားပြောတာဆက်ဆံတာမျိုးတိထားပါခါရကိုဝင်ဆောင်မိန်းမတော့မဟုတ်ဘူးကိုဝင်ဆောင်ကဲတို့ဖြစ်နေတော့ဘိုက်အရန်ပုံနေတဲ့မိန်းမတွေဘိုက်ရန်ဆူထွက်နေတဲ့ယောက်ျားတွေအဲ့ဒါတွေနဲ့စကားပြောဖြစ်ဆိုရင်လည်းဒီကာလမှာအဆင်မပြေမှုတွေဖြစ်တတ်တယ်ဗျအဲ့ကြောင့်မလို့ပုံမှန်အားဖြင့်ဆိုရင်တော့အဖြစ်မနေပြန်လာရှင်းရမယ်ဆိုရင်တနိုင်တော့ကိုကရှော့ပေးလိုက်အဲ့တော့ငါငါကြီးကမပတ်ကအဲ့လိုမင်းမှန်တယ်ဆိုပြီးတော့ဟိုငါတော့ကောက်ပြီးတော့မလုပ်ပါနဲ့အဲ့တော့အရန်ပြန်မှန်ရမယ်အရန်စိတ်ရှုပ်ပြရမယ်တိကျအောင်ဆောင်ပြီးတော့ရှော့ပေးလိုက်အေးစေးနဲ့ပြီးတော့မှဖြစ်တယ်နောက်ကျမ်းမိုင်နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီကာလကဘာလဲဆိုတော့ဒီဖျားနာတာမျိုးတွေနောက်ကိုလည်းဒီကြိုက်ခဲတာမျိုးတွေဒါမျိုးတွေကြုံရတဲ့ဒီကြည်မမယောဂာကြီးတော့မရှိတတ်ပါဘူးเนาะအဲ့တော့ရန်ရာနေနဲ့ပြောရမယ်ဆိုရင်တော့မိမိရဲ့ဒီဆက်ရာเนาะဖရာတစုကိုသွားပါပေါ့ပြရတာကြရင်အဲ့ဖရာတစုကမှရှိနေကြတယ်ဒီတကြီးရွယ်အိုးဖွားကြီးတွေအိုးကြီးတွေတန်ဃာတော်တွေဒီတသီလာရှင်တွေကိုတွေ့တဲ့အခါကြရင်လူကဏ္ဍလေးလူပေးပါစားရရှိရင်စားရရှိရာလေးပေးပါဆိုတော့ဘယ်လိုကောင်းလဲပတ်စံလူမှမဟုတ်ဘူးစားရလေးလူရာမျိုးဒီเนาะဒီမုတ်တွေပေးရမျိုးဒါကြရင်ကဲဒီရွှေတင်ကန်းကပ်ဖို့လူပါတယ်ရွှေတင်ကန်းကပ်ဖို့ဆိုပြီးပေးပါတယ်ဆိုဒီလိုမျိုးတွေလည်းပေးရမျိုးတွေလုပ်လို့ရပါတယ်အဲ့ဒါမျိုးလုပ်ပြီးချင်းအားပြီးဒီတလာတာမှာအစီအမေချုံးဝင်ချင်းတွေပြက်နာကေရှင်းချင်းတွေကြုံရတွေ့ရရှိပါတယ်ခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးများရဲ့ပဲဆယ်လာပိုင်းတလာတာအထူးဟောဆန်တဲ့ခေရာလေးကျွန်တော်ပြပြပေးသားမှာဖြစ်ပါတယ်အဒီကာလမှာစနေသားသမီးများအနေနဲ့ကျမ်းမာရေးနေတဲ့ပတ်သက်ပြီးဆိုမျိုးတော့ကျမ်းမာရေးရဲ့အများကြီးပါတယ်ကျမ်းမာရေးကိုထိတ်ဆုံးနေတာထားပြီးပြောပြတာကကျမ်းမာရေးကအစင်ကျင်မဲ့နေတယ်ဆိုရင်ရက်ပေါင်းများစွာအဲ့ရတွေလဲတာမျိုးရက်ပေါင်းများစွာပြင်ပန်းရတာမျိုးဖြစ်တတ်တာမို့လို့ပါအဒီကာလမှာဆိုရင်ဘာလဲဆိုတော့မိမိအစ်စ်ဝယ်ယူလိုက်တဲ့ဆက်ပစ္စည်းတွေလျှက်စပစ္စည်းတွေကြောင့်မလို့စိတ်နှောက်ရှက်ဖြစ်စရာမျိုးတွေကြုံရတတ်စရာရှိပါတယ်နောက်မတော်တဆထိခိုက်မိတာမျိုးထိခြားမိတာမျိုးနောက်အပူလောက်မှုကိစ္စရွက်တွေမျိုးတော့ရံမြူရီဖြစ်တတ်တယ်။နောက်စကားရှုပ်တဲ့သူတွေစကားကိုအကျိုးပို့ဟိုဘက်ကိုထိုဘက်စကားဒီဘက်ကိုဒီဘက်စကားဟိုဘက်ပို့တဲ့သူတွေကြောင်းမလို့ပြက်နာလေးတွေကပုံမှန်ပြက်နာလေးတွေရတယ်ပုံမှန်ပြက်နာအကြီးကြီးဖြစ်လာတတ်တယ်။နောက်ဒီကာလမှာစိတ်ကူးအစ်စ်တွေလက်တွေ့ဆောင်ရရမယ်စိတ်ကူးအစ်စ်တွေဆောင်ဟိုလုပ်ရမယ်အစ်စ်တွေနဲ့ပတ်သက်ပြီးတော့ဆိုရင်ဒီကာလမှာအရန်အောင်မြင်တယ်ပြက်နာမရှိဘူး။နောက်မိမိဒီကာလမှာကမမျော်လင့်တဲ့နေရာမျိုးမိမိမတွေးထားတဲ့နေရာမျိုးအနေငွေတွေဝင်လာတတ်တယ်ငွေတွေဆုလက်ပြလိုက်ဝင်လာတတ်တယ်နောက်တိုက်ခံကောင်းတွေကိုတော့အေးစေးစေးကြော်ပါအဲ့ဒါမှသာမိမိရဲ့အောင်မြင်မှုအစစ်အစစ်ကိုရရှိမှဖြစ်ပါတယ်နောက်ကန္နမာရဲ့အခြေအနေပြောကြည့်ရတော့ထူးခြားတဲ့ကန္နမာအပြောင်းလဲကန်ကန်ရဲ့အကျိုးပေးမှုတွေဒီကာလမှာကြီးစည်တတာကိုများလာဖို့တွေးရတယ်နောက်တစ်ခုကျတော့ပါတယ်ဆိုတော့အရေးကြီးပါတယ်အရေးကြီးပါတယ်ဆိုပြီးတော့ကြိုတင်လှုပ်ထားတဲ့ကိစ္စရပ်တွေကဖြစ်လာတဲ့နေ့ဖြစ်လာတဲ့အချိန်မှာအလွန်လဲချေချော်တွေဖြစ်ပြီးတော့
ပျက်စီးသွားတာမျိုးတော့ဖြစ်လာတယ်။အဲကြောင့်မလို့ဖြစ်နိုင်မယ်ဆိုရင်ဒီကာလမှာပလန်ကြီးတွေဆွဲပြီးတော့အချိန်တွေဆွဲပြီးတော့တိတ်မစင်စင်ပါနဲ့ကိုကောင်းတယ်မှာသူတို့အချိန်တွေတစ်ခုပေါ်လာတယ်မလားပေါ်လာရင်ကောက်လုပ်လိုက်ကောက်ဖြည့်ချင်လိုက်ကောက်အစင်ပြောင်းလိုက်အဲ့လိုမဟုတ်ဘဲနဲ့ဟာဒါလေးကိုသူတို့လုပ်ပြီးသူတို့လေးစီရင်ပြောင်းလုပ်မယ်ဆိုကိုဘယ်တော့ပဲပလန်တွေအကြီးဆွဲတာတကယ်ဖြစ်လာတဲ့အခါကျရင်အဲ့ပလန်တိုင်းလို့ပွားခွင့်လုပ်လို့မရတော့ဘူးတော့အဲ့ပလန်တွေအားလုံးကပျက်စီးသွားတာမျိုးဖြစ်တတ်တယ်ဗျအားမျိုးရှိတတ်တယ်နောက်မမီးရဲ့ချစ်သူကြီးသားတွေကနော်တောက်ကြသားစနေသားပုံတော်ဦးသားတွေဖြစ်မယ်ဆိုရင်တော့ရန်ဖြစ်ရတာမျိုးဒါပြိပက္ခဖြစ်ရတာမျိုးအစင်ပြေဖြစ်ရတာမျိုးတွေကျုံရတတ်တယ်အဲအခြားနေသားတွေဆိုပြန်တာမရှိဘူးအေးစေးပဲပုံမှန်နေရတယ်ပဲနော်နောက်အိမ်တော်ရှိတဲ့အိမ်တော်တွေတွေပို့တော့တွေ့သူဘာမှတော့ခက်ခဲရှိတာတော့မရှိဘူးခကြရင်ဘာမှမှုတဲ့ကိစ္စရည်ဒီဆိုတာဘလို့ဘာမှပကလင်းတုံးကြွားဝိုင်းအဲပကလင်းတုံးကြွားဝါတဲ့အပိုင်းကနေပြီးတော့ပြန်လာအကြီးတရာမျိုးဆိုတော့ဘာမှမဟုတ်တဲ့ကိစ္စရည်နေရနေပြီးတော့ပြန်လာအကြီးတော့ဖြစ်လာတတ်တယ်တိုင်းတော့တောင်းနေတယောက်ကကြတော့သူတို့ညင်ညင်နိုင်နိုင်လေးစကားပြောဆိုပေးလို့လိုလိမ့်မယ်ဗျအဲ့ဒါမှလည်းအဆင်ပြေချောင်းမိလိမ့်မယ်အဲ့လိုမဟုတ်ဘူးဆိုတော့အဆင်မပြေတတ်ဘူးအမိရှင်မှာတစ်မျိုးမိနောက်ကမှတစ်မျိုးပေါ့အဲ့လိုမျိုးနေတယ်လို့ပေါ်လာတတ်တဲ့သူတွေရှိတယ်အဲ့လိုမျိုးတွေပေါ်လာရင်ကျွန်တော်ဖြစ်စေချင်တာအားလဲဆိုတော့အဲ့လိုမျိုးပေါ်လာလားပေါ်လာရင်အားနာမနေနဲ့နော်အဖွဲရိုက်သိမ့်နေရိုက်ပြောကြရှိအောင်ပြောဒီလူတွေကိုအားနာဖို့မလိုဒီလူတွေကအားနာလိုက်မယ်ဆိုမြည့်ကြက်နာမြည့်ကိစ္စတွေကပုံပုံကြီးလာလိုက်မယ်ဗျအဲ့ဒါတွေကိုတော့သတိထားဖို့ပြောပါရယ်နောက်ဒီကာလမှာတော့ဒီမထိုးပါနဲ့ဟောနော်ထီထိုးလိုက်မယ်ဆိုရင်မြည့်မြည့်ထီထိုးလိုက်လို့ဒီပောက်ကွက်ခဲ့တယ်ဆိုရင်မြည့်ကျမ်းမာကြီးမိသားစုထဲမှာကျမ်းမာကြီးစူးစူးဝါညံ့သွားတာမျိုးပင်မန်းမှုတွေကြုံရတာမျိုးဖြစ်တတ်တယ်ဗျဒါကြရင်ဗျဟိုထီကတော့ထိုးလိုက်တာပါတော့ဒါပါတော့ဒီက9000စုတော်လေးပေါက်ပြီးတော့မိမိရဲ့အိမ်မှာစိတ်ရုပ်စရာက9000လောက်ဖြစ်နေမှာဆိုတာမတန်တော့ဒီလိုမျိုးလေးရှိတယ်ကိုကတယောက်တည်း FA ဓမ္မဆိုရင်တော့ထိုးပါအောင်ပြုစိတ်ရုပ်စရာကိုရှိပဲကိုရောက်လာမှာမဟုတ်ဘူးဘာမှတော့ပြေလို့ရှိမှာမဟုတ်ဘူးရရာအနေနဲ့ပြောရမယ်ဆိုရင်အဲရရာလေးလည်းမဟုတ်ဘူးနော်ဒီကျမ်းမာရေးပါဆိုင်ရာလည်းပြောရမယ်ဆိုရင်တော့one year one show ချင်းနေနောက်အမျော်လင်ပဲနဲ့အဲ့ဒီခွဲစိတ်ရပြဿနာရည်ပေါ်လာတတ်တယ်ဗျအဲ့ဒါကြောင့်မလို့နေစဉ်တည်းမြသတိထားပါသတိထားပြီးလုပ်ပါနော်သတိထားပြီးလုပ်ပါအကျမ်းမိုင်အထူးသတိပြုပါဗျဘာပဲဖြစ်လာဖြစ်လာကိုယ့်ကိုယ့်ရဲ့အကျမ်းမိုင်ချင်းနေလေးယူဆိုင်ပြီးတော့နေပါသေးစီပဲဖြစ်စေနေစီပဲဖြစ်စေပေါ့နော်အသေးမွားလေးပဲဖြစ်နေပြီစေအကျမ်းမိုင်ကိုအထူးပြုဆိုင်ပါအဲ့တော့ကြေရာအနေနဲ့ပြောရမယ်ဆိုရင်တော့ဒီမြေရက်ကွက်တွေထဲမှာကလေးတငယ်တွေကိုတကြားလုံးနေဝေပေးရမျိုးအသီးတွေဝေပေးရမျိုးလုပ်ပေးပါနော်ဟိုတစ်ချိန်တည်းမကဘူးနှစ်ချိန်သုံးချိန်လေးမိမိရဲ့စေနာရှိရင်ရှိသလောက်မိမိရဲ့အစင်မပြေဘူးတွေအများကြီးများသလောက်မျိုးဒီမြေရက်ကွက်ထဲမှာအဲ့လိုမျိုးဝေပေးရမျိုးလုပ်ပေးပါအဲ့လိုမျိုးဆိုရင်မိမိရခက်ခဲမိမိရဲ့တဏှာမျိုးတွေကိုကင်းရှင်းပျောက်သွားပါလိမ့်မယ်ကျွန်တော်တို့ရဲ့မင်းသိန်းက channel အားဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးပြသမှုတွေရှိတယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့ channel ကိုရပါဟောင်းမြတ်ဟောင်းမြတ်အမြဲတမ်းစနေအတွက်လည်းမိသားစုအားလုံးတွေကိုတော်တော်များများဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်သရဏသရဝဉ္ဇာဓာရုယာဓမ္မကောနိသရမာနဩကတပစီနာပစီယောအာနာယနာဝဉ္ဇာဓာရုယာဓမ္မကောနိသရမာနဩကတပစီနာပစီယောရာသာရေဝဉ္ဇာဓာရုယာဓမ္မကောနိသရမာနဩကတပစီနာပစီယောဘုဒ္ဓဘာယနာကဝဉ္ဇာဓာရုယာဓမ္မကောနိသရမာနဩကတပစီနာပစီယောဝိပါနသရဏကနာယတနဟာတာဖတ်ပါရမဓာရုယာဓမ္မကောနိသရမာနဩကတပစီနာပစီယောယံဝဏိတယမနောဓာရုသာမနောယံဓာရုသာဝတ္တိအိမ်ကမနောဓာရုရာသမနောဝဏာဓာရုရာသဓမ္မပါဏိသရမာနောဝိဒပစီနေနာပစီယောပစီယာနိတိရောနိတိတော